Jesuro Shin, Ega Mahabandita, Wogo Searo Piaji, Mandalay Mu, Uchiswit Mayo Jibodwin, Choye Nala, Naze Shikuninai, Hota Somaro Muato, Aineria Bawana Dota, Diaro.
နာမူရင်းပြန်ကောက်ရမယ်နော်ဒါရင်ရင်ကောက်ရအောင်ဆိုတော့မှတ်ကြပါအဲဒီပြောရတဲ့စိတ်ကအနန္တဘောလံတဲ့ဆိုတော့ဒီလိုဥက္ကမကိုရှင်းရတယ်နော်ဒီနံပါတ်ကပါလဲအခုသံဃာမှုဓမ္မနံပါတ်ကသုံးနံပါတ်ကဘုရားသံဃာသံဃာရဲ့ဓမ္မနော်အဲဒီဓမ္မဓမ္မကိုသင်ကြီးရဲ့ဒီဓမ္မကိုသိတဲ့ခြားပြတယ်ဒီနံပါတ်ကဘဝဓမ္မဘဝအဘဝဓမ္မဘဝကိုယ်ရကိုသင်တော်နေတဲ့ဓမ္မနောက်ဘဝကိုလမ်းပြီးကြလိုက်ဆန္ဒကိုမြင်နေတဲ့ဓမ္မဘာကြောင့်လဲဒီကဒုက္ခမှာကိုသင်တော်နေတဲ့ဓမ္မလည်းမရှိဘူးအဲဒီဓမ္မလည်းဒုက္ခမှာရှိတဲ့ရှိလို့ရဓမ္မရှိနောက်ဘဝသင်တော်တဲ့ဓမ္မကိုလည်းနောက်ဘဝပါသေးရလို့နောက်ဘဝဘာလို့ဆိုတဲ့ဓမ္မတွေလည်းမရှိဘူးဒါကြောင့်ဓမ္မကိုအဲ့ဒီဓမ္မကိုပါလို့ရအဲဒီဓမ္မတို့မှာဘောဘောသိတိဓမ္မတို့ဆိုတော့သိတိဓမ္မကအငုတ်တွေမှာလာပြီဒါကြောင့်နောက်ဘဝဓမ္မတိကပါလားဓမ္မတွေကကောင်းစားခြင်းလေဓမ္မတွေဥပ္ပနာကဘယ်နည်းဆင်းဆင်းချက်ရေပြေလာဓမ္မတွေလုံးကြလို့ပြတ်နေတယ်ဟုတ်လားနောက်ဘဝသင်္ကေတဘုရားဘာဖြစ်ခြင်းများဖြစ်ခြင်းဆိုရတဲ့ဥစ္စာတွေကဘယ်လိုလဲဘဝဒါကြောင့်ဘုရားတော်လူတွေတန်းတဲ့ပုဂ္ဂိုလ်များပြီဒီပြောတာလားဘဝဓမ္မကိုတန်တာပြန်လို့လားလို့မေးရင်မသိကြဒါအတူလို့ဝင်စိတ်ဒီလိုဝင်စိတ်မှာဓမ္မကိုပေါ်လာဘယ်တော့ဝင်စိတ်ပါလို့ဒီလိုမှသူတော်ကောင်းလာတာကဒီလိုမှဝင်လာတာဘယ်မှာဓမ္မတွေကမာလို့ဆိုပြီးကြတာဒီကိုမင်္ဂလာတက်လိုက်ပြီးတော့ဝန်လာတော့ဒီကောင်ကလူကမင်းမရှိဝန်လာတော့အမှန်တော့ကိုဝန်လာတာသဘောကျလားအဲ့ဒါဘဝကမှာသဘောကျဒါကြောင့်ဘဝကမှာအမှုလေးတာလားဘဝကမှာဖြစ်တာလားလို့မင်းမနဲ့ဒါကြောင့်ဘဝကမှာဖြစ်တဲ့ဘဝကမှာတို့ဒီဘဝဆိုတာကဒါကလည်းငါဆိုတော့လူဘဝနတ်ဘဝဓမ္မဘဝထားတာတော့စေကျေမန္တဘဝထားတာတော့အဲဒီဘဝခဏတော့တန်းတာတဲ့ဓမ္မနဲ့လူကြီးနေကြလို့ရှိရင်ချင်းကလူကြီးကလားဓမ္မပြောင်းလောက်တာလားလို့မေးတာဓမ္မဘာရှိအဲ့ဒါကိုအလို့ရှင်ကမှတ်သေးတဲ့ခါကြလို့ရှိရင်ဓမ္မတွေကဒီမှာဘုန်းတော်လို့ဆိုရင်ဒါဝိညာဉ်မှာခေါ်ကြလို့ရှိရင်ကိုယ်နဲ့ဒါတော်တော်လေးစမ်းစားခေါ်ပါတယ်။ဘယ်မှာဘုန်းတော်ကလည်းရမ်းမခေါ်နဲ့ပြောတာနော်။စမ်းစားခေါ်လို့ပြောအလို့ဒီဝိသမှုတန်တာကလားဘဝတန်တာကလားဒါကိုသက်ခေါ်အမေဥပဒေကအသက်ခတ်ပြီးတော့မှဒီလူကဘောဉာဏ်ပါရမပါဘူးလားရဲ့ဒီတော့သက်ခါလောကလိုက်တော့ငါသာရောနဲ့အလုပ်တာကောင်းလို့ရဆိုလို့ရှိရင်ဒီဘဝဓမ္မကျင့်နေတာကိုကောင်းပါစေကောင်းပါစေကောင်းပါစေသာဝိရသာဝိရဆိုပြီးကြလားဘယ်လိုလဲလို့ဆိုရင်အစံတန်းကြမှာရကိုရတဲ့နှာကလည်းဒုက္ခရမှာကြောင့်ဒီလိုရပြီလားအဲ့တော့ဒါဘဝဓမ္မတကယ်ကြဒီဘဝဓမ္မကိုဘုန်းကြီးကပြောနေတာကဒါလုံးဝမပြောမှာသူပြောတာကဒါခင်ဗျားတို့ယဉ်ကြတော့လုံးဝမသူပြောတာယဉ်ကြတော့ဆိုတော့ဥပဒေကအမှန်တရားပါဘူးနော်ဟုတ်လားဒီမှာသိတယ်လို့ဆိုတာကငါတို့ပြောတာသိတယ်လို့ပြောရင်ဘယ်လိုသိတယ်လဲဘာတန်တာအဲ့တော့ဘယ်သင်တန်းပါလာလဲဆိုတာအတူတူမှတန်းတာဘယ်လိုသင်ကြရဘယ်လိုသင်ကြတာမတန်းပါဘူးအတူတူတော့သင်ကြမှာသူတန်းတာတော့ကိုအဲ့မှာဒီရတော့မြင်ရမှာပါဘူးဒါပေမဲ့မြင်ရမှာတော့လို့ဆိုရင်ဘုန်းနဲ့နိဗ္ဗာန်တိုးနိုင်တဲ့ခုဒီမှာလည်းဘုန်းကြီးကသိဘောကြအဲ့တော့ဘောဓမ္မဝါလိုက်တဲ့နိဗ္ဗာန်တော့ဖြစ်တယ်ဘယ်မှာဆိုကြ
ဘဝကနာကံတော့တဲ့ဓမ္မကိုမိဂံကောင်းတဲ့လောကဘာဖြစ်ပါလဲ။နိရဏကသိပ္ပံလိုက်တဲ့ဘဝရောလို့တော့ပြန်ခင်ဗျားတို့မလူရောသွားရမှာလေ။ဒီလိုသွားရမှာကအကောင်းဆုံးတဲ့ရေးရရှိတယ်။သွားရမှာတော့မသိကြဘူးလား။သောတာကိုယ်ကခင်ဗျားတို့ကတခါတော့သိရလာတော့တာနဲ့တွန့်လိုက်တော့ဘဝဓမ္မကိုတွန့်ပြီးကြလာယူလိုက်တဲ့အတွက်ဓမ္မကိုနိဗ္ဗာန်တရားကြီးကသိပ်ခတ်မသိဘူးလားသိပ်သိတာဘဝဓမ္မကိုဝင်တယ်ဘဝဓမ္မကိုဘယ်လိုလဲဆိုရင်ဘုရားသိက္ခာမတရားလို့ပြောတယ်ဆိုလို့ရှိရင်ကာမဓမ္မဘဝဓမ္မဝိဘဝဓမ္မဆိုတဲ့ဥစ္စာကိုဓမ္မတွေကမှတ်လိုက်ကြတော့နိဗ္ဗာန်ကိုတော့ကျမ်းပါဘာကြောင့်လဲနိဗ္ဗာန်ဆိုတာဘာကိုသိက္ခာမှာတော့မလို့ရဟုတ်တယ်ခင်ဗျားတို့ကတော့အရင်ကတည်းကမဟုတ်ဘူးကြတယ်ဒီကသိက္ခာပါတာကဇေကံကိုဝင်တော့ကြတာခင်ဗျားတို့သိဉ္ဇတောင်းကိုဒီလိုပြီးတော့နိဗ္ဗာန်ကိုပုံစံနိုင်တဲ့ကောင်းတဲ့တတိယရှိဘူးလို့ခင်ဗျားကမဟုတ်နိုင်ဘူးသိချာရှိတယ်ဆိုတော့ကြောက်တယ်ဒီကံနဲ့ကမှာအတတ်ကိုတော်ပြီးလုပ်ကြတာဘုရားမရှိဘူးလားဒီကံနဲ့ခင်ဗျားတို့ကိုယ်တိုင်ခင်ဗျားတို့လူကိုသိရမယ်လို့ရှင်းဖြစ်တယ်ဒါနဲ့ဖြစ်တယ်ဒီလိုဖြစ်တော့ဒီလိုဖြစ်ဆိုတော့စကားကျမ်းဘဝဓမ္မလာတယ်ရှင်းမလားဘဝဓမ္မလာပြီးတော့သူဗာမိရမလို့ခေါ်ကြမှာဒီကမ္မဘာမဆန္ဒမိရမတကယ်ကြောင့်ဗာမိရမဒါတော့ကမ္မဆန္ဒမိရမဆိုတော့မိရမဆိုတော့ပြောဒုက္ခနဲ့တရားဖြစ်ပြီးကြတာနေတော့ပြုတ်ပြီးမိစ္ဆာမတော်ရဆံတယ်ဘာမပါတရားဒုက္ခရမလားပြုတ်ပြီးကြတော့မိစ္ဆာမတော်ပြတတ်တယ်လို့တောင်းတယ်တောင်းတယ်ဒီလိုတော့မတောင်းဘူးဘယ်ကောင်တောင်းတယ်ဟုတ်ကလားဘာလို့ဘာမှမလုပ်ဘယ်လိုပုံမှန်မျိုးကိုမာယာဥပ္ပဆိုတော့ဒီလိုကောင်မကြောက်နဲ့ရေဘင်းလို့ဟိုရေကောင်တော့ဆိုတော့ခုလိုလေပြီးလို့ပြောတာခင်ဗျားတို့ဒီရမဘိုးမပါဘူးနဲ့ဆိုတော့ဆိုတော့ခင်ဗျားတို့ကဆက်ဆက်ပြီးရေရင်းနဲ့တော်ရောက်ပြီးတော့တောင်းလို့တော့ဒါပြန်တော်ရမှာဒီမှာဝါဒနာတဲ့ဘာမှဘာမှဆန္ဒမျိုးရမှာဟုတ်လားလေဝမတ္တဒီလေမတ္တနဲ့ဒီနိဗ္ဗာန်ရဲ့ဒီတက်ဒီဧကံစင်ရဲ့အမှန်ဖြစ်တယ်ကောင်းတယ်ဒီနိရမမသိရအဝန်ခံမှုကနဲ့တော်ရမှာကိုသုံးမင်တောင်းကိုဟာတစ်ခါတော့တော့ရတယ်ဒီအောင်ပါပဲသုံးမင်တောင်းကိုဟာဒီမှာခရီးတစ်ခါတော့ရဒါတော့တော့ရလူကတော့ရတယ်ဆိုတော့ဒီမှာမျိုးပဲယူလို့ဒုက္ခဒုက္ခတွေပြုံးပါလားဘာလို့လဲဆိုတော့ဘာမှမလုပ်ဘူးလားတခုခုကဘုရားကတောင်းတာလို့ဇာတိမြတ်လို့လားဇာတိရတယ်ဆိုတော့ဇာတိမှာဒုက္ခတွေဒုက္ခဒုက္ခတော့ဆိုတော့သူ့ခေါ်တယ်ဒါလည်းမကြနိုင်ဘူးအကုန်လုံးလားအဲ့ဒါဆိုတော့မိစ္ဆာရမယ်သူကိုကာမခန္ဓာမျိုးရမှာအပေါ်လုံးကြတယ်နဲ့ဘုရားကြီးကမပြီးရဘူးကျင်းလားဒါမင်းတို့ကတော့ဘဝကနာဆိုတော့ခန္ဓာကံလေးဖြစ်တာဘုရားထက်တော့ဝိဘဝကနာဆိုတော့ဒီလိုဒီဝါဒနာဟောရတယ်ဝါဒနာကဝါဒနာရှိသေးတယ်ဒီဝါဒနာဆိုတာဘုံဒီကားကိုပြတ်သွားလို့ရှင်စိတ်တယ်လို့ဆိုတာဟုတ်ဆိုတာကိုကြည့်ကြတယ်ဒီဝါဒနာဆိုတာဘာဝနာပါလဲဒီကနေ့အဲ့ဒီတော့ဒီဆိုတော့ဒိဋ္ဌိကြောက်တဲ့ကြောက်ကိုလည်းဥပ္ပပြီးတော့တဏှာလည်းမှားရမှာပဲဒီဝါဒနာဆိုတာဘာပါလဲဘဝပြတ်တာစိတ်နောက်ဘဝမှာမအောင်စိတ်တယ်ဆိုတော့သဘောရမှာတဲ့မိစ္ဆာကိုကြောက်တဲ့ကြောင့်မျိုးလာတော့ဒီဝါဒနာဆိုတော့ဓမ္မရဲ့မိစ္ဆာမှာပြီးပြီးပြီးနေမှာဒီပြန်လာဥပ္ပဒနာဆိုတော့ဘာကိုကြောက်ကြလဲဒါဘဝဆိုတာကကြောက်တာကြောက်တယ်လို့ဆိုရင်ဒီဒုက္ခကိုကြောက်ပြီးကြလာတာလားတဲ့ဒုက္ခမှမသိဘဲနဲ့ပဲသူ့ယူနဲ့သူမှားပြီးတော့ကာလကြောက်နေတာလားလို့ကမျိုးမှားကြောက်ဒါကြောင့်ဒါကြောင့်ဒီဘဝဓမ္မဆိုတော့ဘဝကင်းတာကြောက်ပါတယ်လို့ဆိုတော့ဘဝကင်းတာအဝိဇ္ဇာလို့ရှိတယ်ခေါ်ပြီး
အဲ့ဒါကြောင့်မလို့ဓမ္မဒီကားလို့ဆိုရင်ဓမ္မတို့ဒါကအမှားဆုံးဓမ္မပဲဆင်းရဲဒါဓမ္မပါလို့ဒီဘဝမှာဆိုတော့ဘဝကဘုရားစိတ်ကောင်းလို့ဒါကြောင့်ဒီဘက်မှာဘဝဓမ္မဝိဘဝဓမ္မဘဝဓမ္မဆိုတော့ဓမ္မဝိဘဝမျိုးရှိတယ်လေဒီတော့ရေးဆက်လိုက်ကြတယ်နော်ဘဝဓမ္မဝိဘဝဓမ္မပန်းလိုက်တယ်ဒါကြောင့်၄မျိုးကိုခေါ်လိုက်နော်ဒီကတော့ဘာပါလဲဝိသံဃာဓမ္မဓမ္မတို့ဒီလိုပြကြောက်ကြမယ်ဆိုလို့ရှိရင်ကျောင်းကြောက်ကြဝိကလေးဆင်ကြကြလို့ကြောက်ကြမယ်ဆိုတော့ဓမ္မတွေရှင်းလိုက်ရတာအဲ့ဒါကြီးဒါဆင်ကြရတဲ့မှာလေအစားလည်းဒီကားကိုလည်းကြောက်ကြရထားတဲ့ကားလေးကိုဝိကျုပ်တဲ့ကားလေးကိုထားတဲ့အစာလေးကိုဓမ္မတို့ဒီကားကိုဆင်ပြင်းတော့ရတာလည်းနှံ့ကြလိုက်မယ်အဲ့ဒါမကြည့်တဲ့ပုဂ္ဂိုလ်ကျွတ်တော့မယ်ဆိုလို့ရှိရင်ဒါမကြက်နိုင်တော့ငါတို့စိတ်ထားတဲ့ဓမ္မဆိုတာမလို့ရဘူးလားအဲ့ဒါကဘာဆံတဲ့ဓမ္မဒီကဘာလဲဘာမျိုးလဲဘယ်မှာရှိရမှာလဲမြေတော်မြင့်ဆံတယ်လို့ဆိုမြေတော်မြင့်ကိုဒီမှာမရှိနိုင်ပါဘူးဘယ်ဘုရားတွေစိတ်တောင်းတဲ့ဓမ္မကိုလည်းဘုရားကဘယ်လိုဆိုကြမလဲဒီကလေးကိုရှင်းရအာရုံတော်ရမှာတော်ရင်းနော်ဘယ်လိုဘုံရတွေကိုလဲသဗ္ဗဓမ္မနဲ့သဗ္ဗဇံခါရမိစ္ဆသဗ္ဗဇံခါရဒုက္ခကိုရှိလိုက်ရှိလိုက်လို့ရှင်းရလဲအာပြည့်ပြီးတော့ဆိုမကြိုက်တော့ဘူးဆိုတာမလာဘူးလားဒါမျိုးတော့ဘဝဓမ္မပါလို့ရှိပြီးလို့ဆိုမဘဝကိုဒါလို့ကြာဒီကနေ့လမ်းပြီးဒီပါဒီကာနာကမျိုးပါမှာဆိုတော့ကြောင်းရောက်ပြီအနာကလမ်းပြီးပါလို့ဒီပြစ်ကလေးဒီလိုမျိုးအကြောင်းတွေလို့ဆိုတော့ဓမ္မကိုပါလို့ဒီပြစ်ကလေးမျိုးဆိုရင်ဓမ္မကတော့ဓမ္မဆိုင်လို့ဆိုရင်ဘာမျိုးလဲမျိုးကမှဖြစ်ရတယ်နော်ဒါကြောင့်အဲ့တော့ဓမ္မကုသမိစ္ဆာကိုဓမ္မဆိုတော့ဘဝဓမ္မဝိဘဝဓမ္မဖြစ်နေဘယ်သူမိစ္ဆာနဲ့ဆိုင်ရလားဓမ္မဓမ္မနဲ့နော်ဘာမိစ္ဆာနဲ့ဆိုင်ရလားဘဝဓမ္မနဲ့ဝိဘဝဓမ္မနဲ့သူရင်ပြီးတော့ဆိုတော့အဲ့ဒါပြီးတော့စိတ်ကြိုက်ဆိုလို့ရှိရင်မဟုတ်သေးဘူးမဟုတ်သေးဘူးတဲ့နော်ဒီမှာဘယ်မျိုးပါလဲဓမ္မလေးမရှိတဲ့ကြရင်းကြီးကဟုတ်တော့ဒါကသမုဒ္ဒရာနာနေတဲ့ဓမ္မတွေဆိုရတော့နော်ဒီဓမ္မတွေကသူ့ဖို့အဲ့ဒါသူ့ကဒီလိုများကောင်းများသူ့တဲ့ဘဝမရှိဘူးရှိတယ်အဲ့ဒါကိုဓမ္မတွေဒီဘုရားနဲ့ပြောနေလို့ရှိရင်လည်းတခါပေါ်လိုက်တယ်ဒါကြောင့်ဘုရားနဲ့ပြောနေဘုရားနဲ့ပြောနေဘုရားနဲ့ဓမ္မနဲ့နှောက်ဖြစ်တာအစားရနဲ့ပြောနေအစားနဲ့ဓမ္မနဲ့နှောက်ဖြစ်တာနှောက်ဖြစ်ရဟုတ်လားမြေကံနဲ့မြေကံနဲ့ဆံရတဲ့ဓမ္မနဲ့ဒီကောင်နဲ့ပြောဆဲလိုက်နှောက်ဘုရားလာကံဘဝကိုဘဝပြမှုတွေနဲ့ဓမ္မနဲ့ဒီကောင်နဲ့ဓမ္မဒုတိယဘုရားဘုရားဓမ္မဒုတိယဘုရားဖြစ်လာပြီဓမ္မကဓမ္မဒုတိယဘုရားကဓမ္မကတကပုဂ္ဂိုလ်အဝတ်ထားရတယ်ဒီကဓမ္မကဒုတိယဘုရားနော်ပါပေါ့အဲ့ဒါကဓမ္မမကြောက်ဓမ္မကဒါကြောင့်ဓမ္မဒုတိယဘုရားလို့ပြောတာခေါ်လိုက်ရင်းမလားဓမ္မအမောရောက်အခေါ်ပြောရှင်းရလားဓမ္မပါတဲ့ငါကအဝတ်တရားဒါကြောင့်ဓမ္မကတရားဓမ္မဒုတိယဘုရားဓမ္မကအဲ့ဒါခင်ဗျားတို့အိမ်မှာဒီလိုမျိုးရတယ်ဆိုတော့ဒီပေါ်မှာဒါကြောင့်ဒီပေါ်လေးပြင်နေတာလေဒါမျိုးတခါမှအဝတ်နဲ့လည်းနေနိုင်ရတယ်အသောကလည်းကိုယ်ရမှာတော့ကောင်းမှကြားတော့ဒီနေ့ကတမျိုးကြပါဘူးအသောရှိနေဓမ္မပေါ်လုံးနေတာလည်းမရှိဘူးလားမရှိဘူးလားဒါပါပေါ်လုံးနေတာအဲ့ဒါကရင်ဆောင်ကြပါဒါရမတို့ဒီကနာပေါ်လုံးနေတဲ့ပုဂ္ဂိုလ်ဟာအတော်ရုပ်ဆိုးကြီးတန်တဲ့ဆိုတာမှတ်ပါဒီကိုယ်ကိုယ်ကကြာမှာပြုရင်ဆိုလို့ပြောတော့ဒီနောက်ဒီနေ့ကိုဆင်းတော့မှန်ရမှန်တယ်ဟုတ်လားဒီလိုပုံလေးကိုသိမယ်ဆိုပြီးကျွန်တော်တို့အိမ်ကမှလည်းအသားယူပြီးကြတာပြောရတယ်ငါမသိကြဘူးလားအဲ့ဒါကအိမ်ကပြည့်
ဟုတ်လားပြောရတဲ့မှာကအကောင်ဒုတိယဓမ္မအကြောင်းကိုခေါ်လို့နေတာအဲဒီလိုလူမျိုးတွေကကြောင်းကံတရားကိုဆောက်ထားတာဘာမှဝိညာဉ်ရှိဘူးနောက်ကအဲဒီဘုံဘဝတောက်ပြီးအပြာအသွားပြီးကျုံးနေလို့ဆိုတော့ဓမ္မဝဟောသိပြီးသားမဟုတ်ဘူးအဲ့တော့ဟိုတောက်တဲ့ဘုံကပထမဓမ္မဝဒုတိယဒါနဲ့ဓမ္မခေါ်လို့နေတယ်ဒီလိုအမှန်ပြောရတဲ့ဓမ္မကိုဘာခေါ်လို့မဟုတ်ပါဘူးဒီလိုမျိုးကိုကမှခမည်းတော်ဓမ္မခေါ်လို့ကျန်တော့မြေစမ်းပါနဲ့ဆရာဘုန်းကြီးကပြောပြအပြောမှမပြောဘူးအဲ့တော့ဒီလိုမျိုးကဓမ္မခေါ်လို့ကျန်တော့ဒီလိုရမယ်ဒါတော့ပြောတော့မပြောတော့ဒီကံနာနာနဲ့ခံတော့နာနာနဲ့ခံပါနောက်တော့ကောင်းစားပြန်လို့ဒီလိုမျိုးတော့ကျေနေနဲ့ဒီဘုံမှာရောပါဆိုနေနဲ့ခံစားပြန်တယ်အဲ့ဒါရအောင်လို့ဆိုပြီးကြတာအဲ့ဒါဒီဒီအဲ့ဒါရမှာပဲဆိုပြီးကြတာဓမ္မကပြောနေရင်တော့ဟုတ်လားဘဝကဖြစ်ဓမ္မကဒါနဲ့ဓမ္မကခေါ်လို့ဒီလိုဓမ္မတွေမှာဒီကောင်တွေမှာကိုယ်တို့ကြားပြီးနေသူတို့ကောင်းမလို့ကြားရှင်းနေကြတော့တောင်းတောင်းနေဆင်းမကိုယ်ကိုယ်ရသွားတယ်ဒီလိုမဆိုရတယ်ဒီကပြောနေတာဘာလို့ပြောဓမ္မနဲ့ပြောတယ်ဒါကြောင့်ဓမ္မခေါ်လို့နေတဲ့ပုဂ္ဂိုလ်ဟာဓမ္မဝိနည်းရဲ့သစ္စာဒီလိုမျိုးဒုက္ခဒုက္ခကိုဖြစ်တာမသိသေးတဲ့ကာလကတော့ဒီလိုကိုသင်္ဘောတွေနဲ့အဆက်ပြတ်တာဒါကြောင့်ဒီဘာခေါ်လို့နေလို့ပါဒါကြောင့်အရင်ပြောတာဒီလိုဓမ္မခေါ်လို့ကျန်လို့မဆိုရဘူးဒါကနေ့ဓမ္မတွေကပြင်ပြီးအောင်မြမဟုတ်လားအရင်ပြောတာတော့ဆိုတယ်ဒုက္ခကတည်းကမဆိုတယ်ဒီလိုလုပ်ကြပါဟုတ်လက်ဒီဒုက္ခယူလို့မြင်နေတော့ဘာကဒုက္ခတွေလဲအငြင်းနေတာလည်းဆိုလို့ရှိရင်ဒီကငြင်းတာကိုဒီကကြောက်နေတဲ့ဆန္ဒနဲ့လုံးဟုတ်လားဒုက္ခကတည်းကငြင်းတာကိုကြောက်တဲ့ဆန္ဒနဲ့လုံးပါတဲ့ဘာသာနဲ့ဟောရပြီးတော့တန်တာပြီးမလုပ်ပါနဲ့ဘာပြောရမလဲဆိုတာပြန်လာကောင်းမှန်လို့ရှိရင်ဓမ္မတွေကအတူတူဆုံးမရမယ်ဟုတ်လားဒါကြောင့်ဒီဓမ္မကအတ္တငါအတ္တကြနေကြလို့ရှိလို့ရှိရင်လည်းခဏကပြောတဲ့ဝိသုတွေနဲ့လည်းဓမ္မတွေလည်းဓမ္မကြီးရပူပြီးတော့မျိုးတွေတော့အဲ့ဒါဆိုရတော့အဲ့ဒါကဒီလိုကညာဆောက်ပြီးသိက္ခာညာကိုပေါက်ရတဲ့ပုဂ္ဂိုလ်မှာဒီဟာအပြစ်မှန်းပြီဒီလိုကညာနဲ့ပေါက်ပြီးသိက္ခာညာနဲ့နောက်လာတာဒုက္ခဒုက္ခလို့မတူသေးလို့ရှိရင်တရားဓမ္မတွေကိုဆရာဓမ္မတွေကမနောဒါမို့ပြန်တော့သာဝနုတ္တမနောအားထုတ်လို့အဲ့လိုဒီကရာမြည်ကြလို့ဆိုလို့ရှိရင်နောက်ကအပါလေးဟိုမှာသိကြတဲ့ဒီသူကြီးတော့အမှုကမှုကဆွေးလို့နှုတ်ထားပြီးမင်းတို့ကသာစားရုံပဲဟုတ်လားဆိုတော့ဒီကတဏှာနဲ့သိကြီးနေတယ်နော်ဒီကျမလားဒါကြောင့်ဓမ္မတွေဒီတော့ကတော့ဒီလိုကြားလို့ဒီတဏှာနဲ့ပြောဟုတ်လားနောက်ကိုလူကြီးတော့မှလည်းဒီနဲ့ပြောနေတယ်ဒါကြောင့်ဒီလိုကတန်ခါရဲ့ဖြစ်တယ်ဒီလိုမျိုးကနာနဲ့တော့ဖြစ်တော့ဘူး။ဘာလို့လဲပြည့်စုံကြောင်းနေရ။အဲ့ဒါဘုရားကဓမ္မအရင်လို့အဖြစ်ပြောတယ်လို့ပြောတယ်။ဒါကိုတော့ပုံမှန်ရမယ်။ဘာကြောင့်လဲ။ဓမ္မပေါ်မလို့ဓမ္မပေါ်လို့တော့အလုပ်ကြီးအလုပ်မှားကြီးလို့ဆုံးဖြတ်ချက်ချာဒီကကြီးလည်းဆုံးဖြတ်ချက်အဲ့ဒါကဘုရားကပါဠိတော်မှာဒုလာပါတယ်ဓမ္မဒုတိယဘုရားဟောဓမ္မကိုနှောထားပြီးကြတာသမားတို့ကအခေါ်လို့နေတယ်ဆိုလို့ရှိရင်လည်းနောက်ကြတော့တရားဓမ္မကပြောတယ်။ဘာမှရှိတာအဲ့ဒါဒီကောင်လည်းတရားဓမ္မကဒုတိယခေါ်ဒီကောင်လည်းရင်ဖြစ်နေတာကြီးဓမ္မကတော့တိုက်ဆိုင်ပေါ်လာတာအဲ့ဒါကိုဒုတိယခေါ်နေဘူးလားဓမ္မဒုတိယဘုရားဒီကဓမ္မတန်ခါရနဲ့အာသံဃာရှိတဲ့ဟိုသူ့ပြောလို့သိချတယ်ဓမ္မခေါ်လို့နေပြီလို့ဒါလည်းဓမ္မခေါ်လို့မလို့ဒီကဖြစ်လားတရားဓမ္မတွေသိကြဆုံးရနော်ဓမ္မဒုတိယဘုရားဒီကမဂ္ဂနာတံဃာဒီကတော့ဆိုတာအဂ္ဂနာအတွန်းတံဃာတံဃာအလုံးစုတဲ့တံဃာကြီးတဲ့ဒီမှာဘုရားမကုန်ပြီးတော့မယ်ပြမလားအလုံးစုတဲ့တံဃာကြီးကဘယ်လိုပြင်းတာလဲဘယ်လိုခေါ်ရမလဲ
ဒါကြကြတိစားပါဦးဆိုရင်ဒါဥပမာလက်ပါပါတယ်သင်္ဃာတွေကိုပြင်ပြတဲ့အဘောတော်ရကြီးအတူလမ်းဟုတ်နေတာနော်သင်္ဃာတွေကမသိတော့ဘူးတဲ့ဓမ္မကိုအမှန်အဖော်လို့အမှန်ဖော်လို့ဒါကိုကြောက်ရအောင်ဓမ္မဘာသာဖြစ်ဘူးရကြည့်လို့ဒီချက်ကိုကြားကြတယ်လားဓမ္မဘာသာကိုဆိုရင်ကြားကြည့်ပါဦးဒီလိုကံကထောင်ခဲ့လို့ဆိုကြားကြတာပဲဆရာဓမ္မဘာသာအမှန်တရားပါဟုတ်ကဲ့ဒီမှာကြားတာပဲဓမ္မတွေဟုတ်ကလားဘောဓဘာဝဓမ္မတွေသင်္ကြန်မှုရဓမ္မဖောပါတယ်ဆိုတာသိကြတာပြီးတော့မြေကောင်းနံပါဆိုရလို့ကိုယ်ဝယ်တဲ့ဓမ္မရှိသေးတယ်ရှိသေးတယ်ကွာအဲ့ဓမ္မသာမပါသိရတဲ့ချက်ကိုအဲ့ဒီရောပဲဓမ္မဘုရားကိုယ်ကြရမဟုတ်ဘုရားကိုယ်ကဓမ္မပေါ်လိုက်တာရင်းမလားဓမ္မဘုရားပူရီတော့ပေါ်လားဓမ္မရဲ့ဓမ္မရတော့ဘုရားကမလဲရအောင်တော့သိရနေတယ်ဆိုတော့ဥပါဝင်ရုံးနဲ့တိုင်းနေနေဒီလိုဒီမန်ကဒေဝဘုရားတွေခဏတို့ကိုယ်ကဘုရားတွေကြားလို့ဆိုလို့ရှိရင်ဘုရားဓမ္မတွေမန်ကဒေဝကလည်းမဟုတ်ဘူးဒီလိုမျိုးသင်ကြမှာပါပဲဟုတ်ကလားအဲဒီဘုရားမျိုးသင်ကြမှာလည်းအဲဒီဘုရားကိုညီမှန်းရမှာခဏတို့ကသင်မှန်တဲ့ဘုရားညီမှန်းမှာဘုရားမရောက်ဘူးရောက်ပြီလားဘယ်တော့မှရောက်ပြီလားဒီကမှန်တာဖြစ်တယ်ဘုရားမှာခဏတို့ဘုရားရှိနေတယ်ဘယ်တော့မှခဏတို့ဘုရားမဟုတ်ဘူးဘုရားကဒါတော့ဘုရားကအရေးကြီးတဲ့ဘုရားဘုရားကတရားဘုရားကဆိုကြတဲ့ဒီရောမှန်တော့ကြွားပြီးပုဂ္ဂိုလ်ကအတော်မဆိုးဘူးလားအဲ့ဒါဘာခေါ်လို့ကြတယ်တဏှာလည်းသိကြမရှိကြဒီနေရာဝင်ဆိုရသေးတယ်ဆိုတော့ဒါတော့အတော်ဆိုးနေတယ်အကုန်ဆိုးတယ်ဘုရားဘာသာဒီရောကဘုရားဘာသာဘုရားကမပြောင်းတော့အောက်ကဘာမှမပြောဘူးလို့လည်းပြောတယ်ဘာလို့လဲဒီလိုကြနေပြီလားအဲ့တော့လက်ရှိဘုရားကဘာဖြစ်လို့ဆိုရဲဒီပွင့်အောင်လို့လာတော့ဒါကြည့်ရင်တော့ကြောက်လို့လာနေတယ်ဒီမျိုးစုံနေတယ်အတော်ဆိုးလို့လည်းဓမ္မကဒါကြောင့်ကမျိုးစုံနေတော့ပုဂ္ဂိုလ်ကြီးခံနေနေတဲ့ဆံရင်းနဲ့ဓမ္မတောင်းတာဒါကဓမ္မဘူးရောဘူးတော့မှန်လားအဲ့ဒါနဲ့ဒါရောနဲ့အမေကြောင့်ပြကြတယ်နော်ဒါကဘုရားပြမှားလို့ဒီလိုဘုရားမှားလို့ဒီလိုဖြစ်နေတယ်ဘုရားမှားတာကတော့အခုလည်းကြည့်ကြရမှာဆိုတော့လည်းကြားရတော့ဆိုတော့ဒီပြန်ဟောဘယ်လိုလုပ်မှဆိုတော့မပြတ်တော့တာတော့အတော်ကြီးသိကြမယ်မသိရဘူးလားအဲ့တော့သမารကမှားတော့အတော်ပြင်ခဲ့တာမှားဒီလိုမှားတာဆံလားမဟုတ်ပါဘူးအတော်ပြင်ခဲ့တာကိုမှားတာတော့ဘုရားရဲ့သမารကအမေသာလေးပါလို့ပြန်ထားပြန်ဟုတ်တာအမေသာသမารကအမေသာသမารကတခါတော့ဘုရားဖြစ်သွားပြီဒီလိုကြည့်လားဒီလိုကြည့်ကြတော့ဓမ္မနဲ့တူတယ်ဟောတော့ဘုရားဟောဓမ္မပေါ်လို့နေလို့ကြာလာကြတယ်ငါတော့ဓမ္မတော်ကျင်းမဲ့ကုန်ကြည့်ရမယ်လို့ဘုရားကဟောတာကြတော့ဒီလိုတော့ငါမတော်ဘူးမလုပ်နဲ့အောင်လုံးလုံးလားတဲ့ဒီကမကြည့်ဘူးဆိုတော့သူ့ရဲ့သူရဲ့ဘုရားကလည်းအဲ့ဒါငကိုကမမပါဘူးဆိုတော့ဒီဓမ္မကြီးစိတ်တော်ကိုလက်ခံရတာမခံရဘူးလားဘာလို့လဲတော့ဓမ္မကိုဓမ္မဒုတိယဘုရားပေါ့ဓမ္မကပေါ်လို့ဘာကိစ္စတော့မှမဆိုခင်ဗျားတို့ဓမ္မကပေါ်လို့ဒီကမှဓမ္မဗံတော်ရမ်းကြီးပဲဗံတော်ရှိမှကြီးတယ်လို့သင်ကြကြတာဒီကဓမ္မပေါ်လို့ဘာလို့လဲဒါနဲ့လည်းမြင်နေကြဘူးခင်ဗျာဆန္ဒငင်ဓမ္မပါလို့ရှိလားဟုတ်လားဘုရားနာမဓမ္မပါရောဒီမှာဘုရားထုံးဓမ္မပါမျိုးဒီမှာတော့တရားရမှာဟုတ်တယ်ဒီကဝင်လို့ကျမ်းမှာလို့လည်းရရပါနေလို့လားဟုတ်မလားဓမ္မဒုတိယဘုရားဒီကမှရဏတန်တာကဓမ္မကပေါ်လို့ရင်ပါတော့ဓမ္မတွေကမှတ်ထားကြဓမ္မပေါ်လို့ရင်ဒီကဓမ္မကနေရမှာငါရှိသေးလားဒီလိုတော့မဟုတ်ပါဘူးဒါဘုရားကပြည့်စုံတယ်ဆောင်းနေရတော့မားတာလည်းမြင်တော့ကြီးကြတော့ပဲဆောင်းနေဆိုတော့ဒီလိုတော့ပြန်ကိုယ်တော်ကရုပ်ပွားဆိုရင်ပေါ့ကောမှရုပ်ပွားလို့ပြန်ကြည့်တာကျမကြဘယ်လိုပြန်မ
ပြစ်ဆောင်တယ်တော့ဘောရမလို့ဘွားဆိုအဲ့ဒီကဘောရမကတော့ညီမှန်းပြီးတရားကိုယ်ပဲစိတ်ပါလို့ဆိုတော့ပြောတယ်အဘောရမကျန်တဲ့ဘယ်လိုမကျန်နဲ့ဘုရားနာရမငါနဲ့ဆိုတာပဲကွာဘောရမကိုယ်ကယူတာငါပြောတာဘယ်ရလာကကုလားဒီမှာဘယ်ကြလို့လဲငါကိုယ်ကပြောင်းတာလက်လို့ကျန်တော့ဒီမှာကလည်းကမ်းအောင်ကြည့်ကြဒီကဒီကမေးနေကြခိုးလာလို့ဒါမှမဟုတ်ဒီကကငန်းနေတယ်ရိုးရခိုးတာဘူးဒီကလည်းငါခိုးတယ်ဆိုတော့ဒါပုဂ္ဂိုလ်ကြီးလို့ကြီးဟုတ်ကလားမဟုတ်ပါဘူးငါဒီခိုးတယ်ဆိုတော့အဆင်းလာလို့ပါဘယ်ရတာကသူ့လားဒီကောင်းတဲ့တဲ့အောင်လို့ဒီကလည်းခိုးရကိုယ်ရမယ်ဆိုတော့အဲ့ဒါကျမ်းလိုက်တာပေါ်ရနေရစာကြီးအိမ်နောက်တဲ့ဒီသွားတွေကမြင်နေရရှိတယ်ရှိတယ်ဒီသွားတွေကဘာမှအိမ်နောက်တွေကလည်းပြည့်နေတာပဲအဲ့ဒါမှရှိတဲ့ကမှပြေးတယ်တရားတွေရောသိနေတာပဲဆိုတော့အဲ့ဒါမေဃမန္တလိုက်ပြေးတယ်ကြတယ်ဟောဟောဒီကပြောတယ်ကတော့ခင်ဗျားတို့ကတော့တော်စုကိုမသိဘူးလားအဲ့ဒါဘယ်တော့ကြောင့်ကိုးကြတာမှန်ကိုမပါဘူးလာကကြောင့်လက်လို့ကျွန်တော်ကိုးကြတာခုကအမျိုးအမည်နဲ့ဘယ်လိုလဲဆိုဗရမဏတဆိုတာဒီလိုကရောက်ကိုယ်တင်တဲ့ကိုယ်တော်ကြီးတောက်နေတဲ့ဉာဏ်တော်ကိုခင်ဗျားတို့ကမရရဒီကိုယ်တော်ကမှန်းပြီးဟုတ်လားဒီကိုယ်တော်ကရှိတဲ့တောက်နေတဲ့ဉာဏ်ကြီးမှန်းပြီးတာကကိုယ်တော်လို့ဆိုတာနော်သင်္ကြန်ကမနတနာဒုတိယပုရိသောကြောင့်တော့ဆက်နေရတာနော်ခင်ဗျားတို့ကငါရောနေရာတော့ကျမ်းဂန်ပါလို့ဗျာဟုတ်လားဘုရားတော်လည်းပါသွားပြီဘုရားတော်မြတ်တာပါလို့ဆိုရင်ဘုရားတော်ရဲ့အင်္ဂလိပ်ကျင်းဘုရားတော်ကကျင်းလာတယ်ကျွန်တော်ပြောခင်ဗျားတို့ကဘယ်တော့အင်္ဂလိပ်ကျင်းလဲသဘောကျလားဒါအာရမရိယဘုဒ္ဓနဲ့ရွေးလို့ကြတဲ့ဆိုကြဘုမကတာပါဒီမကပေါ်တာနဲ့အဲကျင့်နေတာတော့မလာဘူးလားအဲ့ဒါကိုဒီတော့ကျွန်တော်ပြန်ဘယ်ရမလို့သနာဒုတိယဘုရားပါတာသနာခေါ်လိုက်တယ်ကမဟုတ်လားအဲ့ဒါတော့ရာရမတို့သနာခေါ်လို့ဒုက္ခဆက်လေရမယ်ကျက်သေးရလားအဲ့ဒါသိက္ခာနာမပြောတာဟုတ်လားသိက္ခာနာမပြောတော့ဒီကဒီကျက်ချာတာသေးရလားသိက္ခာနာမပြောဘူးဟုတ်လားမဟုတ်ဘူးကမပြောမှလည်းဆိုဟိုဘုရားဒီဘုရားတန်တန်တော်ကမနဲ့မျိုးဆိုတဲ့ဒီလိုလည်းမျိုးဆိုလည်းမျိုးကြောက်ပါဘူးဆိုလို့ရှိရင်ဘယ်လိုလဲကြားဆောင်ကြည့်နေတာပါဘူးမပါဘူးလားအဲ့ဒါသံဃာဖြစ်ပြီကြလားမလို့ပြီလားဟုတ်တယ်ဟုတ်တယ်လားဝါဒီကလားဘယ်လိုလဲဇာတိကလားမရမဘူးလားအဲ့ဒီငါးခုဆုံးပါတော့အဲ့ဒီလိုလိုက်တာအဲ့ဒါကကြောက်ကြံလာလို့ရှင်အဲ့ဒီလိုပြည့်ပြီးတော့ကိုဒီငါးမျိုးကိုကြောက်ရမှာလားသမာဓိနဲ့ဒီငါးမျိုးကမေးရမှာလားလို့ဟုတ်ကလားဒီငါးမျိုးကကြောက်ကြဘာမှမကြောက်လို့ရှင်ဒီငါးမျိုးမကြောက်ရှင်လို့ရှင်ဒီငါးမျိုးကကျူးတယ်ဒီကံရတဲ့တဏှာတခါကြအဲ့ဒီတဏှာကိုမဆက်ပြကာလပတ်လုံးဒီငါးမျိုးကိုယ်တိုင်သိမှဟုတ်လားဒီရတဲ့ဘုံပါပြရမှာဘာမှဖြစ်လို့မလို့ဘုံညမဟုတ်ဘူးဒီငါးမျိုးတော့ပြန်ဘာဖြစ်လို့မလို့မဟုတ်ဘူးဒီငါးမျိုးရမယ်ဆိုတာတော့ဒီငါးမျိုးရမယ်ဒီလိုလည်းမမပြောလို့မမပြောလို့ဒါစိတ်မပြောတော့ဘူးဒီငါးမျိုးတော့ပြန်ရမှာပဲရှင်းမလားဘာရမှာလဲဒုက္ခငါမျိုးဒီကမှာခေါင်းတွေဘာဖြစ်မှပြန်တော့သမာဓိဆုံးလေသမာဓိတဲ့ဘုရားကြတော့ဒီငါမျိုးပါတော့ဒီငါမျိုးလည်းငြိမ်သိမ်းကြတယ်လို့ပြောမယ်ဆိုတော့လားရှင်းရလားဘာရမှာဓမ္မကိုခေါ်လို့သံဃာရှိနေသံဃာရှိတယ်ဆိုတော့ဘာလဲဆိုလို့ရှိရင်ဘုရားကလည်းဒီကကူရမယ်ကျန်တယ်သံဃာရှိတာဘာလဲကူတာလည်းဒီဘက်ကကူတာဘာဟိုဘက်ကပါလားအဲ့ဒီဟိုဘက်ကကူတာရောဟိုဘက်ကကိုကူလို့လက်ကပတ်ပြီးရဒါကဣစ္ဆာဘာဝမြတ်တာဘာဝနဲ့ဒီဒုက္ခမှာဒုက္ခအမှုကြောင့်နေတယ်သမာဓိလုံးတဲ့ပုဂ္ဂိုလ်ရင်းကြလားသမာဓိလုံးတဲ့ပုဂ္ဂိုလ်ဘာမှမရဘူးအဲဒီဒုက္ခပြောင်းလာတဲ့အမှန်လို့တရားတော်မှာတောင်းတာကိုတကောတစ်ချက်ပါကြဘာနဲ့ပါပြောင်းနေကြလဲ
သံဃာရနာတိဝရတိဒီသံဃာကြီးဒုက္ခပြောင်းနေတာကဒုက္ခပြောင်းနေတာကလုံးလုံးကျေရေးဆိုတာရှိတယ်မရှိတော့ဘူးခင်ဗျာသမာဓိလုံးနဲ့ပုဂ္ဂိုလ်ဒီဒုက္ခပြောင်းနေတာကလုံးလုံးကျေရေးမရှိဒုက္ခလည်းပဲပြောင်းနေရမယ်တခြားပါရှိသေးကြတော့ယဉ်ကြလားဒါဖြင့်ဒီသမာဓိလုံးကိုခင်ဗျားတို့တောက်ရလိမ့်မယ်လို့ဆိုတော့ဒီနေ့ရှင်းတိုင်းတရားကိုဟောတာလို့နော်ဒါကဘာဒနာလဲဒီလိုအဝိဇ္ဇာနဲ့ဒနာဒါကအဲဒီနေ့ဆင်းရဲတဲ့ဒနာဆိုတော့ဒီဒနာတွေကိုပြင်းမှတော့သတ်နိုင်တယ်ဒါလည်းကမှပြန်ကြလာညံ့မှာဒီကတာဒါကပြင်းမှတော့ဒီအမှုတွေရလို့ကြလို့ရှင်လို့ရတယ်ဘောကြလားအဲ့ဒါမှမတတ်နိုင်လို့ဉာဏ်နဲ့မှာဆိုရမနဲ့ဆိုဘယ်မှာမှလုံးမျိုးကိုဒါကြောင့်ဘယ်မှာမှတတ်နိုင်ကြနှင်းမှာတော့ကိုအဲ့တော့ဒကာရမတို့ခင်ဗျားတို့တောက်ကြရတယ်အမျိုးမျိုးပုံပြောတော့ဘုန်းကြီးကတရားတွေကဗျာဟိုဘာလို့တောက်ရမှာလဲဒီဘာလို့တောက်ရမှာလဲစိတ်မြင်တဲ့ဝိညာဉ်တွေကတာကုန်သေးလိုက်ကြည့်တာဘုန်းကြီးကတရားအမျိုးမျိုးဟောမှာပဲလေတန်ကြီးကမှာတကယ်တော့ကျန်တဲ့လူချင်းဝိညာဉ်တွေနေတာတန်ကိုအကုန်ပြီးတာဒီမလေးကရှိသေးလားဘယ်လိုလဲဒီမှာရှိတာကိုအဲ့တော့ဝေနာသုံးကလည်းလို့ရှိရင်ဒါတွေကမလို့လို့လားမလို့တော့ဝေနာတော်တော့ကတ်တော့တယ်တဲ့ဒီတဏှာလုံးလို့ဟာအကုန်သေးတာယေကလားတောင်းတယ်နဲ့တန်ကြီးကိုဒီတော့ပုံမူကြီးကျဲတဲ့ပုဂ္ဂိုလ်ဥပဒေကိုပေါင်းမယ်အားလုံးကဓမ္မကိုယူဆုံးမှတ်တာတန်ကြီးကိုပေါင်းမယ်ဥပဒနာကပါဠိတော်ဒီဒီကနာပါဠိကအိန္ဒြိယဘာဝနာတက်ကိုယနေ့စအောင်ဥပ္ပန္နာကပါဠိအိန္ဒြိယဘာဝနာတက်ဒါကိုခေါ်တယ်ဒါလည်းပဲဓမ္မတို့အိန္ဒြိယဘာဝနာတက်ဥပ္ပန္နာကပါဠိပဲဆိုတော့ဓမ္မတို့ကကိုယ်တော်တော်တဲ့ဟောတာလို့သတ်မှတ်တယ်ဟုတ်လားဒီပြောတာမှမဟုတ်ဘူးနော်ကိုယ်တော်တော်ပြောတာလို့မှလည်းပြောဒီကဒီလိုပြောတာကိုယ်တော်တော်ပြောတာလို့ဓမ္မတွေကမှတ်ပါအဲ့တော့ပါဠိတော်လို့ဆိုတော့တော်ပါလာလို့ရှိရင်ဒီသောပုဂ္ဂိုလ်ရေးတာမဟုတ်ဘူးမှန်မလားဒါအိန္ဒြိယဘာဝနာပုဂ္ဂိုလ်ဆိုတော့ဘုရားကကိုယ်တော်ရှိပြီယမလဝါမှာတခုသောဘုရားကအောက်ပါသူဟောတယ်တဲ့အဲ့ဒါကမှလည်းတက္ကသိုလ်ဆရာကြီးဒီဥဒ္ဒရာလူလံဆိုတာကပါလာတယ်အနန္တဉာဏ်မနန်းကရနေပါလို့ရှိတယ်ဒီဘာနာရှိတဲ့ဥဒ္ဒရာလူလံရှိတဲ့ဘယ်ရကနေရှိနော်မှန်ပါဘုရားကဒီဘက်ကနေဟောဘုရားဟောမလို့ဆောင်းမဟောဘူးပါဘူးဒီကမှာလူကြီးပြောတာတက္ကသိုလ်ဆရာကြီးဒီဥဒ္ဒရာမောင်တရာဆိုတဲ့လူပြောတာဘုရားကပြည့်နေတယ်ဘုရားဟောရတာအသက်ဆိုင်ပြီးကြတာလေဘုရားဟောတယ်ဆိုတော့လေဒီကမှာပြီးပြောက်တော့သူကြည့်ရသေးတာဥပဒေကနော်သူဒီကလည်းဘယ်လိုကြည့်ရလဲဒီကသူပြောက်လူကြီးကလည်းသူကစပြီးတရားကိုဖွင့်မှာဖြစ်နေတယ်ဒါကမှလည်းနော်အဲ့ဒါကြောင့်ဘယ်ကံကြရမယ်ကြီးကအရင်နှုတ်ဆက်လိုက်ဘယ်ဥဒ္ဒရာကြီးလဲဒါတော့ထူတော့တယ်လေငါဆရာကြီးပါရကြီးကြီးရသူ့ဆရာကပါရကြီးကြီးရဒါကမှလည်းဥဒ္ဒရာလူငယ်နဲ့ဆရာကဘယ်လိုလဲဘာယာကြီးကတက္ကသိုလ်ဆရာကြီးနော်ဆရာဓမ္မတို့သာမန်ပညာတွေအားမနေနဲ့နော်တက္ကသိုလ်ဆရာကြီးကဘာယာကြီးကသူကြီးကဥဒ္ဒရာလူငယ်ကယခုသူ့လူငယ်တွေဆိုတော့တခါတော့သူ့ကအောက်မှာဘုရားမျိုးတွေမှာပဲကျန်တော့တာမှာဒီတရားမှာလာတယ်တရားမှာလာတော့ဒီပုဂ္ဂိုလ်လေးအကြောင်းခံပြီးကြတော့တရားဟောရမှာပြည့်ပြီးကြတာနေတော့ဒီကမှကြီးဟဲ့တော့ဒီကနေ့ဘုရားကဟောလိုက်ခေါ်နော်ဟုတ်မြတ်စွာပါဠိကြီးကတဲ့ကိုဆရာကြီးကအိန္ဒြိယဘာဝနာအိန္ဒြိယဘာဝနာအိန္ဒြေကိုလုံခြုံအောင်ဖမ်းပြောရမှာကွာဘယ်လိုမှဆရာကြီးကပြန်ကြတော့ဟုတ်အိန္ဒြေလုံခြုံသံဃာကနာကြီးကဘာဝမနအိန္ဒြေဆောက်ပါရှိနေတာကလည်းမှန်ပါပါဘယ်လိုလဲလဲရတာဘာမှမရှိဘူးလားရှိတယ်ဒါကတော့မရလာတာနားရတာလည်းရတာမရလာတာဒါမနာရတာလည်းရတာမရလာတာရှိတော့ဘယ်အဲ့ဒါအင်္ဂရိတ်ခုလို့ဆိုပြီးသက္ကရာသက္ကရာဘာလို့ဘာလို့ဒီနေ့ကောင်းတယ်မင်းကြီးပေါ့ဗျာနော်
တာမပြောမယ်လို့ဆိုရင်တိတ်ဆိတ်နော်အဲ့ဒီဇာရချက်ကအင်္ဂလိပ်လုံခြုံလို့မကြွားတာဘယ်နဲ့ပြောထားကြုံကြဘယ်လိုဟောထားဆုံးမထားကြုံဥပ္ပါလေးကဒီကမေးဘုရားမေးတယ်လေဓမ္မတွေဘုရားမေးလိုက်ဒါဥပ္ပါလေးကငါလည်းမာရီလာကုန်တဲ့ပုဂ္ဂိုလ်ဖြစ်နေသူဆရာဟောတဲ့ဗျာမာရီလာတယ်ငါတည်းလို့ဆိုပြီးဥပ္ပါလေးဆုံးမပါတယ်နှလုံးကြည့်ရမယ်မရှိနဲ့လို့ဟောကောကြတော့တာပဲတခါနားရှိရမယ်မကောင်းရှိရမယ်မရှိမချက်နဲ့ဟုတ်လားလျှာရှိရမယ်မကောင်းနဲ့သိရှိရမယ်ငိုရမယ်သိရှိရမယ်မကမ်းနဲ့သင်ချက်ပါနှလုံးရှိရမယ်ကဆက်ကောနားရှိရမယ်မထောင်နဲ့ဆိုတော့ဆက်ကြတရားဝနာကိုပြောတော့တယ်ပြောရအဲ့ဒီလိုမကောင်းလို့မရတော့မှမလားဘူးဆိုဒါဥပဒေလုံးတာဆိုတော့ဗာမင်းကလူရင်းရောလဲဟုတ်တယ်လို့ပြောနော်ဗာမင်းကလူရင်းကမှဆိုလို့ရှိရင်ဘုရားဒီကမှမကျင်ရဟုတ်တယ်အဲ့ဒီဟုတ်တာကြီးရခုတဲ့တိုင်နဲ့ဒီကိုရှိမရှိဘူးလည်းလုံးကြီးပိတ်ပြီးတရားထုတ်တယ်နားပြီးပိတ်ပြီးတော့တရားတော်ကမရှိနေလို့တဲ့ဘာမှမချုပ်ဘူးတော့တရားတော်ကမရှိဘူးလားဒီလိုကဝင်လာရင်တော့လောကရပြည့်ဝင်လာမှပြောတာမဟုတ်ဘူးအာယုံဆိုတာဒီကကြီးတော့ကျင်လာပါတော့မလာဘူးလားအတန်ကြောရနားရှိလို့ဒီကြတော့တာတိကကြီးတတဝိညာဉ်နဲ့ကတော့ပြောလို့လားအဲ့ဒါကိုမျိုးလုံးသိတာနားသိတာလို့ဥက္ကရာလူငယ်ကိုဟောတော့ဥက္ကရာလူငယ်ကိုသူ့ဆရာကြီးကဟောတဲ့သဘောနဲ့မတူဘူးလားအမှန်တူမတူဘူးလားဓမ္မသိရမှာကတခြားသိထားတာကတခြားဖြစ်နေတယ်ဘယ်လိုကြလဲသိရမှာကသိထားတာကအဲ့လိုဖြစ်နေတော့ဒါမှဘုရားမေးလိုက်တယ်မင်းတို့ကြီးကဘယ်လိုပြရမလဲကြည့်နဲ့နောက်ပြရမယ်မကောင်းနဲ့မကောင်းပြရမယ်မရှိရမယ်ဆိုလို့ရှိရင်ဆိုရင်ဒါကြောင့်ကအမေရောကပြိတ္တိရင်းတဲ့ပုဂ္ဂိုလ်ဟာမရှိလဲဒါမှမြင်မှာဘူးကွနားရောနားလည်းမကြောက်မကောင်းပါဘူးဒီလိုဆိုလို့အာနဘာနာကံလို့ရတယ်အဲ့ဒီပုဂ္ဂိုလ်ကရောင်းတဲ့ဖြစ်မှာတော့ကွာဘုရားကတတ်ပြီးရင်းပြီးလာကြရမှာလေဝန္ဒမရပုဂ္ဂိုလ်တွေကပြည့်မတယ်ဝန္ဒပြည့်ကအင်္ဂလိပ်လုံးနဲ့လောကဓမ္မကလာလို့ရတာအဲဒီဝန္ဒရတယ်ဝန္ဒပြီးပြည့်နေတာဘောကဒီလိုကြားမှမကြားတော့ဥပ္ပလေးကဒီဘုရားကဒီလိုသင်္ကြန်လဲအမှန်သင်္ကြန်လဲလိုက်တော့ဥပ္ပနေဆိုင်တို့ဒီလိုကျမ်းကဟုတ်တာလို့ပြောဒီလိုပြောတယ်လားတော့မျိုးကအင်းင်းမှာကြပါမယ်ဘယ်လိုလဲငလုံးကမ်းလာတဲ့ပုဂ္ဂိုလ်ကျင်လိုက်ရှိဆက်လာတယ်လို့ငလုံးမလို့ရလားဘယ်လိုလဲနောက်ကမ်းလာတဲ့ပုဂ္ဂိုလ်ကျင်လိုက်ရတာတော့အဲ့ဒီပုဂ္ဂိုလ်တွေကကြားတဲ့စိတ်ကံတဲ့ပုဂ္ဂိုလ်တွေငလုံးကမ်းမှာကမကောင်းဆုံးဆုံးရတဲ့ပုဂ္ဂိုလ်တွေအကုန်လုံးလုံးကြီးကလာအခုဟောတာဖြစ်ဖို့ကနာကမြင့်စေပြီးဟောတာကရှင်တဲ့ပုဂ္ဂိုလ်တွေဒီလိုဟောတယ်ဘယ်တော့ကြဖြစ်ကြတယ်ဒီပုဂ္ဂိုလ်အဲ့ဒါအင်းကြီးလုံခြုံမှုဆိုတာဒီလိုဆုံးသားရမယ်အဲ့ဒါတရားဓမ္မတော့မကြားတဲ့ပုဂ္ဂိုလ်ကိုဆိုတာမဟုတ်ဘူးခင်ဗျားတို့ကအားစိတ်ကြီးလုံခြုံအောင်လုပ်မှာပြမလားဒါတော့သိတာမှမဟုတ်ဘူးသူ့အပြင်မလာဘဲလို့ပြောရမှာမဟုတ်ဘူးဟုတ်လားကိုယ်ကိုတခါမလာရဘူးနဲ့ကာကွယ်ရလာရင်လာရဘူးနဲ့ကာကွယ်ရပြမလားမလာအောင်တော့လုံးဝပြောရမှာနော်တမီကောင်းလို့ဆိုတာမဟုတ်ဘူးမလာအောင်လို့ရမှာလုံးဝပြောရမယ်တော်ကောင်ဟုတ်လားဘယ်တော့ပြန်ကာကွယ်တဲ့တမီးကြီးနဲ့တော်ကောင်မကတရားဘူးလားဘာမှတရားအထုတ်ဖြစ်မှာဘူး။တရားကဖြစ်တယ်အထုတ်ပါလို့ရတယ်။သူကငရေကဘယ်တရားထုတ်ကြလို့တော့နာကနာရောဒီကြတာ။ဒါကြောင့်ဝိရိယကံနဲ့ကျင်ဝိရိယမဲ့ကံနဲ့ဥစ္စာဘယ်လိုဘယ်သွားလို့ဆိုရော။ဒါအဘိဓါကိုကြည့်လို့ရလား။ဒါမှမဟုတ်ဘယ်ကမဲ့ကံမထားဘူး။ဘယ်ကမဲ့မထားဘယ်ကကိုပြောမရှိမဖြစ်တဲ့ကျင်မျိုးကံရောက်တော့။ရဖို့ကြည့်လို့ရလား။တဲ့ဘောပါ။ဘယ်လိုလဲဒီကနာဘုဒ္ဓမပြောမှာဘဝရမတွေဒီဆုံးမှာတော့တရားရှိတာရှိသေးတယ်တရားရှိတာရှိသေးတယ်လို့ရှိတာသိကောင်းတယ်ဒါကအမှန်တန်ကြတယ်ဘယ်နဲ့
Well, I'm going to do that. Because you know, when I'm going to move around, I don't know where to go. You know, what you got on another bit, you know, where the one on the guy around and not as in the look. A year around, I said, there's a big one of Pokwa. So that we go to Abraham to the baby, so I use the name of Chili and Kilo. But I don't know, the Punjab and I do that. Not only the outside. Yeah, really. Oh, that is why you used to be there. Do I like that? The first in the Lindsay and the Medina, Nazi and the Tamil. You know, I like that. Many models, right? And the Medina and the Tamil ownership. And you're in the house that I got a lot of work on a layer, and I do have a bingo down. Go back to New Hair, right there. Magana, the Gana, and a little hair. Maybe I know that. Magana, the I can't let them know who I live on the other. And when you're going to make them, I can't let them know you hear me. You live on the other. Down around the floor, you want to know a mouse, you want to allow God. That is where you go to God. You won't do so bad. You won't do so bad. You got it. You will not go on. How about you will be on the God? You will do like you are another one of the God. If you need to do that, over that. Tomorrow you are going to do that. On the day they say you have another. Yes, in the chat. Hold the balloon. Hold the balloon on the over that. And then you are not going to sit down. You said, if you are not turn around those things here, then you are going to look at it in a minute. If you are not using now. There is one the Punjab and I do that. Not only the outside. Yeah, really. Oh, that is why you used to be there. Do I like that? The first in the Lindsay and the Medina, Nazi and the Tamil. You know, I like that. Many models, right? The Medina and the Tamil ownership too. And you're in the house that I got a lot of work on a layer, and I do have a bingo down. Go back to New Hair, right there. Magana, the Gana, and a little hair. Maybe I know that. Magana, the go. I can't let them know who I live on the other. And you got to make anything. I can't let them know you hear me. You live on the other. Down around the floor, you want to know a mouse, you want to know a long God. You need to do that. Over that. Tomorrow you want to do that. On the day they say you have another. Yes, in the chat. Hold the balloon. Hold the balloon on the hold that. And then you are not going to sit down. You said, if you are not turn around those things here, then you are going to look at it in a minute. You got an ICU to yelling, oh, you got an ICU to yelling. A dog is there, so can get on you. But you don't understand it. You got an admission, so he does it. You go. You are going to do it, a dog he does it, but another. And then you are not going to go, then I will sit down. Did you are holding on your neck? And you say, I will do it today. That's all. Now the one is and you are going to do it. You are mean at home. So this is what I'm doing. I'm not going to do it. I'm going to have it. I don't know. You are not going to do it. You know it. A channel, you know, see, you know that. That I think. That I am not in Yelling Tower. No? Yelling, I think, you know, see, you know that. That I am not. Manada, one that I was saying, Lana. Because you know, I think you're there, I get out. One that I was saying. And I want to go back to the figure. There's one that I really made the figure. Lana. I go to you not like it. When I'm not done, I'm going to see one of them. Lama, Malala, well, I'm willing to get the book now, wasn't there? You know, found it. Don't know that. You know what? It's good, though. You don't get the meaning of it. You don't know that. You don't know that Malala for it. Malala is for us, and I do remember what I'm not. It's not that.
အတူလုံးကမှတ်ကြတယ်ဒုစရအတူကြားလို့မှမရဘူးကာမမိတ္တကတ္တတွေတော့ဟုတ်လားစိတ်ကမြင်မှလည်းဝိသုမြင်မှလည်းဝိုင်းဒီမဲ့ဒီကတည်းကဒီဝိသုကဆိုလို့ရှင်ဒါမပေါ်ရနဲ့ဆိုတနည်းမှာတရားတဲ့နိမတရားကိုပြရမှာလို့ခါတာမကြဘူးလားတဲ့သာမင်းနေလာတော့ဒီကောင်ကဒီဆက်လို့ရနေရင်းနေလာတာဒါလည်းမရတယ်နိမတရားမှာအများအားဖြင့်နေတဲ့တရားဘယ်မှာသားလို့ရှိလို့မရဘူးဒီလိုမျိုးကတော့တစ်ခုလားမှာအများအားမဟုတ်ဘူးလားဟုတ်တယ်အဲ့ဒါကိုသိထားကြတယ်ကာမရာဆိုဖြစ်တယ်ဒါကြောင့်လာပြီးရဆရာကြီးပြောတဲ့စကားဟာဒီလိုမျိုးဆောင်ရရသုံးလို့မှားတယ်လာကြည့်ကြတယ်ဆိုတာဒါလည်းလာကြည့်တယ်မလာတော့ဆိုရမှာမဟုတ်ဘူးဒါလည်းရောက်ကြရလားဒီမှာလည်းဥပဒေမျိုးလည်းမဟုတ်မျိုးလည်းဒီအဖြူတဲ့ရှင်းလေးကြည့်လိုက်လို့ရှင်ဒီလိုတစ်ခါတည်းကဒီဆိုရမျိုးကြည့်ကြရကြရလားကောင်ဒီဆိုရမျိုးကြည့်မကြည့်ဘူးဟုတ်လားဒီဆိုရမျိုးကြည့်မြင်လာတော့ကြည့်မကြည့်ကြည့်မြေရောင်းမယ်မြေရောင်းတဲ့ခါမှမရှိဘူးမြေရောင်းတဲ့ခါကျကျောင်းဝင်သူကမကြောက်ဘူးကျောင်းမကြောက်မြေရောင်းမနာမတတ်ဘူးဗျာရင်းနေလားဒီတုံးကိုတစ်ခုခုဓမ္မတွေအချမ်းသာမြင်ရင်လာရမလားဟုတ်ပြီပဲအတန်ကြားလို့ဆိုဒီကအတန်ဒီကနားကြားလို့ဆိုရင်တောင်းတယ်မကောင်းဘူးကြားကမှတ်တယ်ဒီတုံးကဒါကြောင့်ဒေါရ၆ပေါ်မှာတုံးတစ်ခုခုဒီကလာရဒါကြိကောရမယ်ကွာဒီဆောရမှနော်ခမောတို့ဝီရရနဲ့မှမယ်လေကုန်ကျင်းကလာတဲ့အသာသေးမျိုးတွေခမောတို့ကစီပြီးခမောတို့ကြောက်တယ်လို့ဒါလည်းတော့ပြောပြတော့ပြောရမှာမလို့ဘူးရအောင်လို့ပြောကြရတာအဲ့ဒါခမောတို့ပြီးဆောရမှတ်ပြီးကြတယ်သမီးရနားလာပြောမယ်ဘုရားကိုယ်တော်ရဲ့နော်ခမောတို့ကဒါနဲ့လုပ်လို့ရတယ်ဒီလိုမျိုးပါအလုံးစုတရားကအလုံးကြအောင်ဆက်ရတယ်နော်တောင်းရတဲ့လာဘုံကျင်းရတယ်မလာဘုံနဲ့ဆိုလို့ငါလည်းလို့ရှင်တောင်းတယ်မတောင်းဘူးဟုတ်လားမြင်ပါနဲ့မှတ်ပါတယ်မမသိရတောင်းတယ်ဆိုတော့ဘာလဲမတောင်းအာမြင်ပါနဲ့မှတ်ပါတယ်မြင်ပါနဲ့မှတ်တယ်ဆိုရင်ငါလည်းငါလာဥပဒေဝင်မြင်ပြီးပြတယ်တောင်းတယ်ဆိုရင်လည်းရပြီဆိုတော့ဆိုရင်တောင်းတယ်ဝန်တာတော့ဝန်ကကျွန်တော်တို့ဝိနည်းစိတ်ကကျင်းလို့ဒီကတကယ်ကပြောလာရင်းရလားမကောင်းလို့ဆိုတော့ဝိနည်းစိတ်ကမြင့်လာတော့မြင့်လာတာပြီးသွားပြီးလားအဲ့တော့တောင်းမှမကောင်းဘူးဝေဒနာတွေတော့ဘောနာပေါ်တယ်မြင်လာတော့မတော့လို့ဆိုတော့ဘယ်လိုလဲမြင်ပြီးဒါမှပြီးတော့ဖြစ်ပြီးပြတ်သွားတယ်ငုံငုံမြင်လာမှတော့စိတ်ကလေးပေါ်ပြီးပြတ်သွားတာပဲတကယ်ကြလားဒီလိုဝိနည်းကြမှာလဲဖြစ်တာလည်းဥပ္ပခဆိုတော့ဘယ်လိုမှမကျင်းသွားတာဘူးဆိုတာလည်းမရှိဘူးလားဘယ်လိုမှမကျင်းသွားတာပါလဲဒီကမကျင်းသွားတဲ့စိတ်ဒီကလည်းဒါမျိုးအမှန်တရားတွေညရောမှဆုံးလို့ကြည့်လို့ဆိုရင်အဲ့ဒီနာပါအဲ့ဒီအမနာပါအဲ့ဒီနာပါများတောကြသမနာရဖြစ်တယ်လေအဲ့ဒီဖြစ်တိုင်းဒကာရမတွေဒီဘုန်းကြီးဖြစ်တိုင်းဒီကဒကာရမတွေဝန်တာရဲ့ကျတော့ဝန်တာကဖြစ်ပြီးလို့ပြောဖြစ်တာပြောရင်ကြက်တယ်ပြောရင်းနေလားဝန်တာဆိုရင်ဝန်တာဘူးလို့ဖြစ်တာလို့ပြောအောင်လို့နော်ဝန်တာဘူးတဲ့ဝန်တာလို့ဖြစ်သွားတယ်လို့မသိရဘူးလို့ပြောသိရတယ်ဆိုလို့ရှိရင်ပြတ်သွားတယ်လို့သိတာလေဝန်တာဘူးကဒီကနေ့တွေးလိုက်တော့ဆန်းမှမင်းကဝန်တာလေအခုပြန်ကြည့်လိုက်တဲ့အခါကျတော့မန်တော်ရဲ့ဆင်းရဲဝန်တာလည်းရှိမရှိဘယ်မှာလဲဘယ်လိုစားလဲအဲ့ဒါကသမားတဲ့ကံပါမှာတဲ့ဝန်တော်ကြားလို့ပေါ်တာပေါ်မှန်းကြည့်အောင်လို့ဆိုတော့ကြာပြီပေါ်မှန်းကြည့်အောင်လို့ပြန်မှန်းကြည့်အောင်လို့ဆိုရင်းမလားဝန်တော်ကြားလို့ပေါ်လာနော်ဝန်တော်ကြားလို့ပေါ်လာဝန်တော်ကျင်းတဲ့စိတ်လေးပေါ်လာနော်ပေါ်မှန်းကြည့်အောင်လို့ဆိုတော့သူရှိတယ်မရှိပေါ်မှန်းကြည့်တယ်ဆိုတော့ငါကဒီညာမရှိဘူးဒီညာပြတ်သွားတယ်ဆိုတော့ကြည့်အောင်လို့ငါကကျင်းသွားတဲ့စိတ်လာတော့သူမရှိတော့ဘူးသူကပေါ်စိတ်ကိုဒါကနောက်မှကျင်းသွားတဲ့ဥပဒနာဉာဏ်ကိုဒီကြတာဒါကြောင့်ပေါ်လာကရှိတာကျင်းသွားမှန်ကနောက်ကဆိုတော့ကျ
စဉ်းစားတဲ့ဘောကနတ်ကဆိုတော့ဒီဘောချုပ်ကြီးကဒီဘောပေါ်ဘယ်မရပါအဲ့ဒါကလေးထားလိုက်တော့ဒါကိုပေါ်မှန်းပြအောင်လုပ်ကြလက်ပေါ်နော်ဒါပေါ်နော်တော်ရရအောင်လုပ်ဆိုတော့ပြမှန်းနော်ဒီကြတယ်လို့ကပါဟောပါလို့လားဒါကြောင့်ဒီလိုရှိတာကိုလည်းသိတော့ကမက်ကဆိုတော့ဒီလိုကြတယ်ဖြည်းဖြည်းပြင်းပြင်းဒီဆိုတော့လေးတော့ရမှာကျန်လာတယ်အဲ့ဒါဝဲတော့သောကတော့ဥပ္ပန္နအဘိဓိငါပါအဘိဓိအငါပါအဘိဓိငါပါငါသုံးချက်ကျင်းကြတော့သင်္ကတံဒါလေးဟာတော့ပေါ်ပါတော့လို့ကျွန်တော်တို့ကပြောကြပေါ်တဲ့ဒီကျမ်းစာကသိပြန်လို့ပေါ်တယ်ရှင်းဒီလုံးနဲ့ဆန်းကသိပြန်လိုက်ကြတယ်ဟောမနာကဝန်တာတော့ဝန်တာတော့ကြဒီလိုနဲ့သိကသိပြန်လိုက်ကြတယ်ဟောသင်ချမ်းကြတာဘာမှမပေါ်ဘူးလားဒီလိုနဲ့သိပြန်လိုက်ကြတယ်အဲ့ဒါဝန်ပေါ်ဘူးလားအဲ့ဒါသူတို့သင်္ကတတရားလို့ဆိုလိုက်တာပေါ်တဲ့တရားဟောပေါ်ပြီးမှလည်းသင်္ကတတရားဒီကြည့်ရင်လည်းပေါ်ပြီးနေတဲ့တရားရှိပေါ်လာတယ်လို့မှတ်လိုက်တကယ်ရဒီလိုပါတရားလဲဒီလိုတတ်တဲ့တရားဒီလိုလည်းတရားဆိုတော့ဒီလိုကြီးကလည်းဒီလိုပေါ်တဲ့တရားမဆုံးနိုင်ဘူးလားဒါကြည့်ရပြည့်အပ်တဲ့တရားဒီကပါဆိုရင်ဒါကြောင့်ဒီသင်္ကတတရားဟုတ်လားသင်္ကတံဂရုတဲ့မြတ်ပါနာဟုတ်ကြသင်္ကတတရားလည်းဟုတ်တာဒီလိုလည်းပေါ်လာဟုတ်တာပဲအဲ့ဒါဥစ္စာတရားရင်းနှီးကောင်းတဲ့မြတ်တရားကမဟုတ်ဘူးလားသံဃာတော်ပြုလို့ဆိုသိချင်ကြည့်ရပေါ့ဒီကဘယ်လိုလုပ်တာလဲမသိဘူး။ဘာသာတော်ဖြစ်တယ်ကိုပြောဘူး။ဘာသာတော်ဖြစ်တော့ဒီကလည်းတော့သိရတယ်တဲ့။ဒီမှာဟောလိုက်ကပြိဿမြတ်ပါနာတဲ့။ဒါကသင်္ကြန်ပြသိမြင်တဲ့ဘာသာတော်ပြရင်းနှီးနဲ့ပြဟုတ်လား။ပြိဿမြတ်ကပြိဿသမုပ္ပါဏပြဒီကျမ်းတရားကသိမြင်နေဖြစ်တာဘူး။ပြိဿသမုပ္ပါဏပြလို့ဆိုရင်လည်းပြောတာ။ဒါကြောင့်ဒီပြသင်္ကြန်ပြဟုတ်လား။သင်္ကတဩလိုက်တာတရားကျမ်းမှန်တရားဘောကြောင့်ဒီလိုမျိုးသာရတဲ့သင်္ကတတရားဟုတ်တာလားဩလိုက်တာကျမ်းမှန်တော့ကျမ်းမှန်တော့ဒီပေါ်ကိုပြီးတာလေဘုံလေးတွေဖြစ်နေတော့ပြီးလို့ရှိတယ်ဒါနဲ့ကျမ်းမှန်ကောင်းဆိုလို့ဖြစ်တာမလားဓမ္မတွေတော်လာရင်ဝန်တာလေးပေါ်လာပုံကြည့်လားသိက္ခာမဝန်တာလည်းပြောနေကြတာဟုတ်လားသိက္ခာမတော့ရဖြစ်တယ်လို့အဲဒီကျမ်းမှန်ကမသိတာပေါ့အဲ့ဒါလည်းရုပ်ဆက်နေရပါဘာမှသိမစားလို့မလာဘူးအဲ့မှာဒီဘာမှသိမစားလို့ဒီလိုဥစ္စာပေါ်တော့ဒီလိုလည်းသိဒါကြောင့်သင်္ကတတရားဩရဟိတတရားပြိဿမောက္ခနာတရားလို့သိကြည့်လိုက်လို့ရှိရင်ကျွန်တော်ကဆံရရရတာသိကြလို့ရှိရင်ဒီတရားတွေဟာသောကတာငါရတဲ့ကံပြိဿမောက္ခနာသောကတာဥပ္ပန္နမဟာတာအမတာမဟာတုစ္ဆအမတုစ္ဆမြို့ကြီးတွေခင်ဗျားတို့ပြေးလိုက်ပြီးနေကြတယ်ဒါတွေသံဃာတရားတွေကျမ်းမြတ်တရားတွေဟုတ်လားပရိစ္ဆေသမုပ္ပါဒ်မှာအကြောင်းကိုဖြစ်တဲ့အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေကိုခင်ဗျားတို့ကပြေးလိုက်ပြီးနေကြတယ်ဒီလိုရှိတယ်ခင်ဗျားတို့ကဒီလိုမျိုးရှိတယ်အခုအဲ့ဒီလိုပဲပြေးလိုက်သံဃာတရားပရိစ္ဆေသမုပ္ပါဒ်တရားဟုတ်လားအဲ့ဒါတရားရင်းကြတာမလုံးလုံးတာကတခြားမဟုတ်ပါဘူးတဲ့ဘုရားကြီးသံဃာတော်ကကြားလို့ဆိုလို့ရှိရင်ဒီပါမယ်ပရိစ္ဆေသမုပ္ပါဒ်တရားပဲအကြောင်းတော့ဒီကြောင့်ခုကြောင့်ဖြစ်တဲ့ရုပ်ရရတယ်မဟုတ်လားဒါကြောင့်ဒီတော့အကျိုးရတာဒီကအကျိုးရဆိုလို့မျိုးဓမ္မဒီကျိုးရတယ်ကြားလို့ဆိုရင်စဉ်းစားကြည့်တာတဲ့သံဃာတော်ညာနဲ့စဉ်းစားကြည့်ရတာဒီလိုကျိုးရတယ်ဒီတော့ဒီကြောင့်ဒီလိုနဲ့ပေါ်လာဘူးဒီကျိုးရတယ်ဆိုတော့ဒီလိုပါကြည့်တယ်အကျိုးရဒီလိုဆောင်းရရကျိုးရလို့အမှန်တရားတွေကျိုးရတယ်ကျမ်းစာတရားတွေကလည်းစက်သမုပ္ပါဒ်တရားတွေကလည်းဆင်ရတော့မမှန်ငါးပါးနဲ့ကျိုးတဲ့ဆိုသူတို့တမျိုးရှိသေးရဲ့မရှိတော့တမျိုးကလေးမရှိရပေါ်တစ်ခုပေါ်လည်းမရှိပါဘူးနောက်တစ်ခုပေါ်နောက်တစ်ခုပေါ်အခုသူတို့ဒီတန်းတူကြရမတူဘူးလားလို့ပြောကြည့်တယ်မရှိပါတော့ဘူးဟုတ်လားဒီပြောတဲ့ခင်ဗျာဘယ်လိုလဲရှိတယ်အခုမရှိပါဘူးတူရတော့ကြောင့်သူတို့ဒီတဲ့မရှိပါဘူးတူရတယ်ဆိုတာလေးသဘောကျဒီပြောတဲ့ခင်ဗျာဒီတော့တစ်ခုပေါ်လည်းမရှိပါဘူးဒီခုပေါ်တဲ့ခါမရှိပါဘူးနောက်ကပြောတယ်နောက်ကဒီလိုရှိတဲ့ပေါ်တော့ဒီလိုမရှိပါဘူးလားဒီတော့
မရှိတာကြီးလမ်းဆုံးတယ်ဆိုတော့ဓမ္မတွေကျင်းတော့ဗလားမရှိတာကြီးလမ်းဆုံးတယ်သူတို့ကသဘောတရားကြတာတော့မရှိတဲ့သဘောမျိုးနေကြလားဒါဖြင့်ခင်ဗျားတို့ဒီကနေရှိတဲ့မှန်ပြီးမဟုတ်ငါးပါးပြီးသူတို့ကိုသဘောမျိုးရှိနိုင်တဲ့အတွက်ဒီဉာဏ်ကြီးဝိပဿနာသစ္စာဉာဏ်ဖြစ်ဝိပဿနာနဲ့သူတို့သဘောမျိုးထားတယ်ရှင်းမလားဒီဉာဏ်ကောင်းဉာဏ်ကောင်းနော်ဒါကြီးလို့ဝိပဿနာသစ္စာလို့ဆိုရတယ်အကုန်တော့သဘောမျိုးဖြစ်အောင်ရှိနိုင်တယ်ဒီလိုကသူကားတော့ဥပ္ပခါပြောနေတာမပြောတော့ဖြစ်တဲ့ဒီသဘောမျိုးထားနိုင်တယ်ခင်ဗျားတို့သဘောမျိုးထားနိုင်လို့ဒီဉာဏ်ကောင်းဉာဏ်ခေါ်မယ်ဝိပဿနာသစ္စာဉာဏ်ရှင်းပြသွားလို့ရှိရင်ဖြင့်သံဃာရိပ္ပဉာဏ်ထိုးတက်တာပဲတော့အကောင်အကျနေတာဒီဥစ္စာသဘောကျလားဝိပဿနာသစ္စာဉာဏ်ရလာလို့ရှိရင်ဒီတရားတွေဒါသိပြီးလာတာဒီကောင်းကဒီလားသိပြီးရမှာဘယ်လိုကြောင်းအောင်လို့ဆိုရင်ဒီကသူ့မျိုးနဲ့ဒီကရောရတယ်လို့မလို့လားဒီကဒရာနာခေါ်လိုက်တော့ဒီဘာဖြစ်သွားလဲဒီငါးပါးဘာပြောကြမလဲဒီကဘယ်လိုဆက်မှာဒီကမှာဘယ်လိုကြရသံဃာဆောင်နေဖြစ်လို့ပြောကြသူ့ဘာဆိုလဲဒီကဘယ်လိုဆက်မှာဒီတောက်မှာလည်းဟုတ်တယ်ပဲရှိတယ်အတွက်ဥပ္ပခါသံဃာနဲ့ဆောင်နိုင်တဲ့အတွက်လည်းဒီမှာဥပ္ပခါသံဃာနဲ့ဆောင်နိုင်တယ်မတော်ဘူးလားဒါလို့ဒီမှာလည်းပြောကြဝိပဿနာသစ္စာညာဝိပဿနာဥပ္ပခါနာမကြောက်ဘာမှမဟုတ်အနာရယူငါပြည့်လို့နော်အဲ့မကန်ရှားလို့ဒီသိလာပြီလားတခါကြာရတာရမှာလေဒါကြောင့်ခင်ဗျားတို့ဒုက္ခလည်းမရှိနဲ့ဒုက္ခလည်းဒုက္ခလည်းမရှိနေတဲ့တရားရမှာလေအင်းဒါတော့ဒီကနေ့အကုန်လုံးကြတယ်အကုန်ဒုက္ခရောလာတာဒီအကုန်နောက်တာပဲဆိုတော့တန်းခွဲပြီးဒုက္ခမို့ခေါ်လို့ဒုက္ခမို့ဥပ္ပခါမို့မပြောနဲ့ခင်ဗျားတို့ရှိတယ်ရှင်တော့ဘာမှခေါ်နေတယ်ဘုရားကိုတောင်းပြီးတဲ့အခါဒီလည်းပြည့်တယ်ဒီလည်းပြည့်တယ်ဒီလည်းပြည့်တယ်လို့ရှိတယ်ရှင်းဒီလိုရှိလိုက်တော့အဲ့ဒီရှိတဲ့ညာဥပဒေတော့ဘာညာလဲအဲ့ဒီညာငါတို့ကဖြစ်နေတာအခုစာနဲ့ပြောလို့လည်းလုံးဝသွားတာဒီလိုရှိနေဖြစ်ဒီလိုတော့လည်းမခံမတွေ့ပါဘူးဒုက္ခဒုက္ခခင်ဗျားတို့တွေ့လို့ဆိုရင်ဒီအကျိုးသဘောမျိုးကတွေ့ဒီသိလည်းမတွေ့တော့ဒီပြတ်သွားတာလည်းတွေ့ဒီကြည့်တာလည်းမတွေ့ဘူးလားတခါကြရလားကောင်းပြီဓမ္မတို့ခင်ဗျားတို့ဘယ်ဝေဒနာပေါ်တော့ဝေဒနာကိုမလိုက်နိုင်တော့ဒီကောင်းကြီးကထားတော့မိစ္ဆာတရံတဲ့ဒုက္ခအနတ္တအဲ့ဒီဘာနဲ့ဖားနိုင်တဲ့မှန်ကန်မှန်ခေါ်ရဝိပဿနာကမှန်ဆိုတော့ကျင်းမှာဗလားအဲ့ဒီဉာဏ်ကိုခင်ဗျားတို့ကစိတ်စိတ်တိုင်းရှိနေကြတယ်လာတာသိမှအောင်ရောက်လာတာအဖြစ်အပြည့်တရားမျိုးပဲဆိုတော့ဒုက္ခရမရှိဒုက္ခရမရှိဥပ္ပခါရောရုပ်မရှိနေရောနာရီဖြစ်ဒီလိုပြကားပြီးလည်းပြည့်နေလားဒါလည်းတော့အဲ့ဒါမှတရားမှန်ကြတယ်အဲ့ဒါမှသဘောသင်္ခါရမိစ္ဆာနဲ့သွားပိုက်အဲ့ဒါမှသဘောသင်္ခါရဒုက္ခနဲ့အဲ့ဒါမှသဘောဝိညာဏနဲ့တော့တန်ခိုးရင်လည်းမြင်ကြတာမောက္ခနဲ့ပြီးဒုက္ခနဲ့ရောအဲ့ဒါမှသွားပိုက်ဒီကံရဲ့ဝိပဿနာကိုကြောင်းရတာကတလိကကြီးခါဝိပဿနာသင်္ခါရဓာတ်င်းတွေကိုလည်းကိုသင်ပြီးတယ်ကြီးတဲ့ဟုတ်ကလားဘယ်လိုလဲတော့သင်္ခါရကဉာဏ်တလုံးတတ်ရှိဘယ်မှာလဲဝိပဿနာစက္ကနာဒီဝိပဿနာစက္ကနာလို့ဒါဖြစ်တဲ့နာမည်ပြောရရင်ဆိုတော့ဓမ္မတော်ရင်းပြီလားဒုက္ခဝေဒဒုက္ခထားရလားအပြည့်တက်တယ်ဒုက္ခရောဒီဒုက္ခရောအဲဒီဒီခန္ဓာရောမှာဒါလည်းကြည့်တယ်ဒါလည်းကြည့်ကြတယ်မင်္ဂလာပြရတယ်ရှိကြည့်တယ်ကြည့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 ်တယ်ကြာပြောရုံနဲ့မမရတဲ့ကြာဘုရားရတဲ့ဒုက္ခဝိဒုက္ခဝိဒုက္ခဝိဒုဆိုရတယ်ဒါကကြီးလည်းကြည့်ဒုက္ခဝိဒုက္ခဝိဒုက္ခဝိဒအဲဒီခရလာဘယ်လိုနည်းနည်းကြောင်းရဆိုတော့ယောဂီပုဂ္ဂိုလ်များမှာလည်းအပြည့်စကားမျိုးဉာဏ်ကြည့်ကြည့်တယ်ဒါလည်းကြည့်တာပဲဒါရှားကြလည်းကြည့်တယ်ဒုက္ခရှားတော့ပြည့်တယ်ဒုက္ခရှားဒုက္ခရှားပြည့်တော့ဒီဉာဏ်ကြီးဒီပြားပြီးမြင်တာတကယ်တော့မြင်တာလို့ဒီဉာဏ်မျိုးတကယ်တော့ဒီကောင်းမြင်ရတဲ့မောရှင်ကြည့်ပါဦး
ဒီလိုရမဘူးလားဒါမှဒီညာမှန်တယ်ပြောကြဟုတ်ပြီဝိပဿနာသက်ခါညာဝိပဿနာတော့ရှိရရှိတာပဲဒီဥပ္ပခါရောမထားဘူးလားဥပ္ပခါတော့ဆိုတော့ဇောမထားတာပဲဟုတ်ကလားမာဝိသံဃာကာမရာဆိုတော့ရှိရမျိုးမြတ်စွာဘုရားရဲ့ကိုယ်ကိုယ်ဘာလို့ပြလိုက်ကြတာအဲဒီမှာလည်းလက်ကျကြရမယ်ထားပြီးဒီကလာခင်ဗျားတို့ရှိပါဆိုတော့ရှိတဲ့ဉာဏ်ဘောင်းဉာဏ်ခေါ်ရမယ်ဝိပဿနာသက်ခါညာဆိုတော့အဲဒီဉာဏ်ကဘုန်းကြီးတွေကဓမ္မရင်းနေရစဒီဉာဏ်ကဆက်ကျွန်တော်တို့မကြောက်ဘူးသိချက်ပြီးတော့ဟုတ်လားကိုအောင်ဉာဏ်ရရမယ်နော်ဥပဒေကြာမှာဆိုတော့ရောကြအဲ့ဒါအရိယဘာနာတော့မှဆိုတော့ဒီလိုစားกว่าသဘောကျလားအဲ့တော့ပြောကြတဲ့ဒီမှာအဲ့ကမရိစ္ဆာသမုပ္ပါဒနာသောကတာဥပ္ပမမနာပါဥပ္ပမအနာပါဥပ္ပမမနာသုံးဆောင်နာလုံးကမြည်တည်းတဲ့မနာပါအနာပါဆိုတော့ကျင့်တော့လည်းမဟုတ်ဆိုတမားတော်တို့လမ်းမျိုးလာတယ်တခါသူတို့ကိုသိရတဲ့အတွက်ဒီကြတော့မှာပါတော့ဓမ္မတွေလာပြီဟောဒီကဝနာပြည့်တဲ့ဓမ္မတော့မလာနိုင်ဘူးသိမြင်တာဘူးဒုက္ခဝနာလို့ပြောတော့မလာဘူးဘာလို့လဲကလည်းဒီစိတ်ဉာဏ်ကိုဥဒ္ဒါဝနာပြည့်ပြောမလာလာဘူးလေဘာလို့မလားဒီစိတ်ကိုမြင်တယ်ဒါလို့စိတ်ကြောက်တာလည်းမြင်တယ်စိတ်ကြောက်တာလည်းမမြင်တဲ့ပုဂ္ဂိုလ်ကဒီလိုပြည့်စုံမှုကဆက်ပြီးခဲ့ရှင်းလားစိတ်ကြောက်တာမမြင်တဲ့ပုဂ္ဂိုလ်ကဆက်ပြီးခဲ့တော့ဒီဘက်ကံကြီးဒီဘက်ကံကြီးဒီဘက်ကံကြီးဉာဏ်ဝင်လို့ကိုမရဘူးဒါကိုမရတော့ဘယ်တဲ့ဓမ္မတွေကဥပ္ပခါဇရံကမထားနိုင်တဲ့ပုဂ္ဂိုလ်မှာမှပြိဿမှုကဆက်ပြီးရှင်းလားဇရံနဲ့ထားနိုင်တဲ့ပုဂ္ဂိုလ်မှာလက်တွေဆိုတော့ဒီမှာကဘာလို့ဒါချင်းအရာနဲ့မှကိုယ်တော့ဒါလုံးကြနေနေလို့ဒီလိုဒီလိုညာဘာညာဆောင်ဒီလိုမျိုးကညာနဲ့ဒါဆုံးလို့ကြားလို့ကြားတော့ဘာမှမဟုတ်ဟာလည်းမင်းကလည်းမဆိုဥပ္ပခါရောကိုယ်ကဥပ္ပခါရောဒါလည်းအပြည့်မြန်မာဒါလည်းအပြည့်ဒါလည်းအပြည့်ဆိုတော့ဒီလိုအပြည့်ကအပြည့်ကရာနဲ့ပြည့်နေဥပ္ပခါဆိုတော့ကရာနဲ့ထားနေဥပ္ပခါကြီးရှင်းမလားဒါဖြင့်ဒါရင်ညရတယ်အပြည့်ကရာနဲ့ညကရာနဲ့ညမှာဘာမှမကြဘူးဝိပဿနာလည်းဆိုဥပ္ပခါရောဝိပဿနာရှိတယ်မဲ့ဒီသိတဲ့ဉာဏ်ဒီကရာနဲ့ထားနေတဲ့ဉာဏ်ဖြစ်လို့တော့ကြောက်ဝိပဿနာကဉာဏ်လို့ဆိုတော့ကောင်းကောင်းကျင်မှာဗလားဒါဖြင့်ဒါလေးသုံးမျိုးနဲ့ရှင်းမလားအဲ့ဒီလိုဆိုလိုက်တော့အိန္ဒိယဘယ်မှာသံဃာဥပါဒံဘောဇောတိမကမလာတော့ကြောင်းသူတို့အိန္ဒိယစိတ်တော်ကနာကြီးကဘာကပြိဿမှုကပြောနိုင်လေလားဟုတ်တယ်ရှင်းပါဘုရားမျိုးကပြတ်တာကိုယ်ကဘယ်လိုသိထားမယ်ဆိုတော့ဘယ်ပြောင်းလဲရှင်းလိုက်တဲ့အခါကျတော့မနိုင်ဘူးရှင်းလိုက်တဲ့အခါပြတ်တာကတော့သင်္ဃာပြောတာပါရမရှိဘူးဟုတ်လားဒီကလက်တွေ့မကြဘူးလားဒါကြောင့်ဓမ္မတို့ဝိပဿနာသက်သာဉာဏ်ရင့်လို့ရသင်ရတာရှိဘူးဆိုတော့ဘုရားကပြောပြီးပြောရတာဒုက္ခဝေဒနာရှိတယ်ဒုက္ခဝေဒနာပြည့်ရတာဘာပြည့်လဲဒုက္ခဝေဒနာရှိတယ်မှတော့ဘာပြည့်လဲအပြည့်ကရှိတဲ့အချိန်မှာပြည့်တာပြည့်တာကြီးပဲဒုက္ခဝေဒနာရှိတယ်နော်ဒါလည်းပြည့်မှာလည်းဘာပြည့်လဲရှိသေးတယ်ဒါပြည့်မမရှိနေတာတွေဒီယောက်ျားရဲ့ယောက်ျားမျိုးတမျိုးမိန်းမမျိုးတမျိုးစလုံးမျိုးတမျိုးလို့ဒီလိုတမျိုးတွေပေါ်တယ်တမျိုးတွေမပေါ်ဘူးအမျိုးမျိုးမပေါ်ဘူးတမျိုးတွေကပေါ်တယ်ဒါတော့စကားမျိုးကညာတော့အမျိုးမျိုးပေါ်တယ်အမျိုးမျိုးမပေါ်တာပြိဿမှုကပြတ်တာလို့မှတ်လို့ဆန်းဒီလိုကအမျိုးရောဒီမှာပြည့်စရာလောဘအမျိုးတော့ဒုက္ခဝေဒနာမရှိဘူးတော့ဒေါသဟောမြင့်မြင့်ပေါ်နေဒုက္ခဝေဒနာမရှိဘူးတော့မြင့်မြင့်ပေါ်လားမြင့်မြင့်ပေါ်တာဒီပြိဿမှုကဒါသာမပေါ်တာဒီဥပဒေသစ္စာရှင်းမလားအမှန်တရားပြတာလားဒါကိုဒီလိုဒီရင်တော်ကြအောင်